ကျွန်တော်ဒီနေ့ဖတ်ပြမှာကတော့ဆရာမင်းလူရဲ့ရီတမစာအုပ်အပိုင်း၄ဖြစ်ပါတယ်စစ်ရှိရမည်ရင်းနှီးမရအောင်ရင်လောက်ရမည်တဖြည်းဖြည်းအဆင်ပြေအောင်ကြိုးစားရမည်ဒါနောက်ဆုံးလို့ပြောရတဲ့စကားသူတို့ပြောသလိုလုပ်တာပဲဒါပေမဲ့ခုဒီဘာမှမထူးရသေးမိနေကလည်းနည်းနည်းလေးမှတော့ဉာဏ်နဲ့ထားမပြောင်းရင်သူစိတ်မရှိနိုင်အောင်ဖြစ်လာပြီ။ထို့ကြောင့်တန်ကော်လီသည်ရေးစားတဲ့ဆောင်ကိုရေးလေသည်။ကိုနောင်ဆိုးကတော့သူရေးမယ်ပြောတာပဲ။ဒါပေမဲ့သူ့ကိုစောင့်နေရင်ကြာပြီ။ခုကကိုရေးတာပဲကောင်းပြီ။တကယ်တမ်းရေးမယ်ကျန်တော့ဘာရေးရမှန်းမသိ။မိနေနေကငါချစ်တယ်ဆိုတော့ဒါစိတ်ကူးလို့ရ၏။တန်ကော်လီသည်ကျမ်းပေါ်မှာဝမ်းရမောက်ရင်းစဉ်းစားသည်။တစ်ခါတခါတော့အတွေ့အကြုံမှာခံစားမှုတွေပေါ်လာသည်။တကယ်ချရင်မလို့တော့စကလုံးတွေကဘယ်ပြောက်ကုန်နေမသိ။အကြီးတယ်ဟိုဘက်မှာအိပ်ပျော်နေတော့အဖျော်ဆရာတယောက်ဤဟောက်တန်ကြီးကစိတ်ကူးကိုအနောက်ချက်ပေးနေသည်သူစိတ်တူပြီးလှဲ့အကြီးအဖျော်ဆရာခေါင်းအုံးပေးမှာမဂ္ဂဇင်းစာအုပ်တော်အုပ်တွေ့သည်မဂ္ဂဇင်းကိုယူပြီးရှောက်လန်ကြည့်သည်ကြုံရကြရစာမျက်နှာတွေကိုဖတ်ကြည့်သည်ပြီးတော့ကျွန်တော်ရေးထားတဲ့စာကိုမြန်မြန်လေးဖတ်ကြည့်ပေးသားပါကိုရာဆိုပြီးစာရွက်ကိုနောင်စရုပ်လက်ထဲထိုးထည့်လိုက်သည်ဟာဖြည်းဖြည်းဘောကွာတန်ကော်လေးရအချိန်မရဘူးကိုရာကျွန်တော်ကဥလေးကြီးကိုအိမ်သာတောင်းမယ်ဆိုပြီးပြောပြီးမှထွက်လာတာ။ငါတို့ဒီမှာရှိမယ်လို့မင်းကဘယ်လိုလုပ်သိရလဲ။ဟိုတခါအကိုတို့နဲ့ဆိုင်မှာစုံနေအကိုတယောက်ရှိပါရောလား။သူနဲ့သူ့ရီစားနဲ့ဆိုင်မှာလာထိုင်လို့အကိုတို့ကိုတွေ့လာမိတော့အာစီရှိမှာတွေ့ခဲ့တယ်ပြောရတဲ့ပြေးလာခဲ့တာ။ငါတို့ဆိုင်ကိုလာအောင်မှာပဲကွာ။အိတ်ကြမှာပြလေရရပဲ။ဆိုင်မှာကမလွတ်လပ်ဘူး။ဥလေးကြီးကအမြဲချက်နေတာ။ပြီးတော့ကျွန်တော်ကလည်းကောင်းမကောင်းသိရင်လာပြီ။ကဲပါဖတ်ကြည့်ပါကွာ။နောက်ဆုံးကစာကိုဖြန့်လိုက်သည်။တိတ်ထွန်းကအရိုဝကြရအောင်ကြည်ကြည်ဖဲကွာဟုဆိုသည်နောက်ဆိုးကအတန်ထွက်ဖက်ပြသည်သူချစ်လွားစားသောမိနိုင်သူတနေ့တနားကျွန်ုပ်သည်စာရေးလိုက်ပါသည်အောင်ွေမျက်ခုံးပင့်လိုက်နောက်ဆိုးကဆက်ဖက်သည်မင်းနဲ့ဆိုးထားတဲ့ညမှာလာမင်းဟာသမုဒ္ဒရာကျမ်းပြင်မှာမီးလုံနေလေရဲ့တိန့်ထွန်ပါစက်အဟောင်းသားဖြစ်သွားသည်အနေဟာတိတ်မာနာကြီးလွန်းနေမာနာကိုဖျားချပစ်လိုက်ဟုမောစိတ်ဖြူအဖိုးကပြောလိုက်လေ၏အောင်ွေနှင့်တိန့်ထွန်တရားကိုယ်တရားကြည့်ပြီးမျက်စာပြည့်သည်နင့်ဟောငါချစ်တယ်မိနိုင်တကယ်တော့အချစ်ဆိုတာကိုနောင်ဆိုးပြောတဲ့အတိုင်းပဲနောင်ဆိုးစာဖက်နေရမှာမျက်လုံးပြူသွားသည်ငါနဲ့မလဲပါရဲဟာဟုပြောရင်မော့ကြည့်သည်တန်ဝော်လီကခက်မိတ်မိတ်ပြုံးပြလိုက်သည်စက်ဖက်ပါဆိုသည့်သဘောကောင်းကြီးပြသည်နောင်ဆိုးစက်ဖက်သည်လူရင်းသားမခွဲခြားဘူးဆိုရင်တော့ငါ့ကိုပြင်ချစ်ပါလို့လေးစားစွာပြင်ပြလိုက်ရပေသည်အရာခက်သိမ့်ထက်တာလွန်သောချုံမွေးမှုဖြင့်တန်ဝော်လီနောင်ဆိုးသိမ့်ထွန်းနဲ့အောင်ငယ်တို့သည်တဲကိုတယောက်အတိတ်ပဲပါပါကြည့်လိုက်ကြသည်သူတို့မှာတန်ကိုလီချက်သွားပြီဆိုရင်ရေကျင်စိတ်ကိုမနေကြိတ်မိထားရသည်တန်ကိုလီကသိရင်သောဖြင့်ဘလူလက်ကိုအင်းစာကတော့တကယ့်မော်ဒန်ပဲဟုတိတ်ထုံရေရွတ်သည်အောင်ငယ်ကနေစမ်းမအောင်မင်းကဒီစာကိုဘယ်ပုံပဲနည်းနဲ့ရေးလိုက်တာလဲကွဘယ်လိုရေးရမှန်းမသိလို့မဂ္ဂဇင်းစာအုပ်ထဲကကျွန်တော်သဘောကျတဲ့စာတွေကူးထည့်ထားတာအင်းဖြစ်ရမယ်မကောင်းလို့လားအကိုရနောက်ဆိုပြောရခက်နေသည်တန်ကိုလီကြိုးကြိုးစားစားအားထုတ်ထားတာလေးတွေကိုဖယ်ချပြဖို့မသင့်တော့ထို့ကြောင့်ကောင်းတော့ကောင်းပါလေကွာဒါပေမဲ့အမင်းစာကတိတ်အဆင့်မြင့်နေမိနိုင်နားလဲမှာမဟုတ်ဘူးဟာဟုတ်သားပဲဒီတော့သူနားလဲအောင်အကိုပဲပြင်ရေးပေးပါလားနော်ဟိုက်ငါကပြင်ရေးအေးကောင်းပါလေကွာကောင်းပါပြီမင်းသူ့ကိုကူညီမယ်လို့ပြောထားတာပဲကွာတိန့်ထုံးကဝင်ပေးတဲ့ပြင်မင်းတို့ပါဝိုင်းကူစဉ်းစားပေးပေါ့ကွာဒါမှပိုကောင်းမှာပေါ့ဟုတ်တယ်ဟုတ်တယ်အကိုတို့သုံးယောက်ပေါင်းပြီးတော့ဒါရေးပေးရင်ဗီဇာကိုမိနိုင်ဖက်ပြီးကျင်းတည်ခိုက်သွားမှာပဲအကိုတို့မှကြတော့မဂ္ဂဇင်းတွေဝိတ္တစာအုပ်တွေလည်းအများကြီးရှိတယ်မဟုတ်လားတန်ကော်လီကအားတက်တယ်လို့ပြော၏နောင်ဆိုးတို့သုံးယောက်မှမတိမတာပခုံးတွန်းသူတွန်းမျက်ခုံးပင့်သူပင့်ဖြစ်ကုန်ကြသည်တန်ကော်လီကတော့ထပ်ပြောသေးသည်ဒီတစ်ခါကြီးသားသာရေးရင်ဘော့စ်ဘောပင်ဝယ်ရေးရမယ်ဒွေးတော်မှဘော့စ်နဲ့ရေးလို့ခိုင်တင်းကြီးရဲ့အချစ်ကိုဆက်လာသေးတာမဟုတ်လားကဲသွားမယ်အကိုနည်းနည်းအောင်ကြားသွား၏ဟုပြောပြီးလက်ခနဲ့ထွက်ပြေးသွားသည်ထိုကကြတော့မှနောင်ဆိုးတို့ရင်နိုင်ကြတော့၏မိနိုင်ဆိုင်သိမ့်ပြီးပစ္စည်းတွေချင်းတော်နဲ့ထည့်နေတော့အတော်ကမိနိုင်ကြီးမပြန်နဲ့အောင်တိရိစာကအကြောင်းသူတွေကမင်းကားသူစားကျင်လို့ညနေမုတ်ဖက်ပူရင်ပြေးပါလို့မှာထားတယ်။အဲ့ဒါသွားပို့လိုက်ပါဦး။ပတ်စံတော်ပေးတဲ့တော့သာယူရက်ပြီးမှပဲအဲ့ဒီကနေလှည့်ပြန်တော့ဟူဆိုတဲ့ဖြင့်အဆောင်သို့သွားရသည်။ဟိုရောက်တော့မှာထားတဲ့အကြောင်းသူတွေရေချိုးနေတဲ့ဖြင့်အဆောင်နေရသေးသည်။အဆောင်ကပြန်ထွက်လာတော့ညနေအောင်အတော်ဆောင်နေပြီ။လူလည်းမရှိသလောက်ပါလာပြီ။ထို့ကြောင့်ခက်တော့တော့လျှောက်လာခဲ့သည်။ရှိဘူဆောင်လာရောက်ရင်တင်းငုတ်တို့ကိုလှည့်မကြည့်ဖို့တတိထားရမည်ဟုတွေးလာသည်။ကျဆင်းစည်းညံကိုဖျက်အထွက်မှာသူအံ့ဩစွာသည်တန်ကိုလီသူရရင်သူလာနေရကိုမသိဘယ်သိပါမလဲ
တန်ကိုလီကအုတ်တိုင်တစ်ခုကိုမှုပြီးနှင်းနှင်းချိုက်ချိုက်အိပ်ပျော်နေရအောင်။တိနာကောင်အပြင်အလုံးမလုံးချင်လို့အပားကိုပြီးဒီမှာလာအိပ်နေရပဲဟုတွေးပြီးမဲ့ရွက်ကြည့်ရင်ထွက်သွားသည်။တော်တော်တော့ရေစရာကောင်းတယ်ကွာ။တန်ကိုလီရေးတဲ့စာကိုမိနိုင်နားမလည်မှဆိုလို့ငါတို့ကပြင်ရေးပေးရတယ်ဆိုတော့ဒီကောင်စာကတော့ငါတို့ထပ်ပိုအဆင်ပြေတယ်လို့ဖြစ်နေပြီ။တင်းထွန်းကရေးရင်းပြောသည်။အေးကိုလည်းဘာဖြစ်လာအောင်လဲမသိဘူး။ဒီကောင်ကဥကြောင်ကြောင်နဲ့စာပဲပေးပြီမလား။ပြဿနာပဲတက်မလားမသိဘူး။နောက်ဆုံးကဝင်ပြောရာအောင်ဝင်ကသူများသားပြောမနေနဲ့哦။မင်းရောပါထုတ်လို့လေဖြူဝင်းမော့ကကိုချူရင်ချက်ကိုကိုဘာသာရှားလို့ပြောထားတာအခုထိမရသေးဘူးမဟုတ်လားငါလည်းအဲ့ဒီကိစ္စတော်တော်ဥနှော့ချောင်းနေရဲ့ကွာလူးဆိုတာကိုကိုကိုတော့အကောင့်မဲ့ထင်နေကြရမဟုတ်လားဖြစ်နေတာကတော့သူပြောတဲ့ချူရင်ချက်ဆိုတာမင်းကိုမင်းသဘောမကျတဲ့အချက်ကိုဆိုတာမဟုတ်ဘူးသူ့ဘက်ကမင်းပေါ်မြင်တဲ့ချူရင်ချက်ကိုပြောတာနေမှာပဲဒီတော့မင်းကလေးတွေသဘောမကျတဲ့တာဘာရှိလဲအဲ့ဒါစဉ်းစားကြည့်ပေါ့အေးကွာဟုတ်တယ်မင်းကလေးတွေသဘောမကျနိုင်တာဘာရှိလဲတိန်ထွန်းကအမြင်ကက်လာတဲ့ဖြင့်မင်းမျက်နှာပြောင်းလာအလိုက်ကန်းဆိုမသိတာညစ်ပတ်တာအဲ့အကြီးတာအပြင်းထူတာစာမေးပွဲခဏခဏကြာတာဆက်သဖြင့်နောင်ဆိုးအပြစ်တွေကိုတန်းစီပြီးပြောလိုက်နောင်ဆိုးကစိတ်မဆိုးပဲအေးအဲ့ဒါကြီးလည်းပြုပြင်ရမယ်ဟုပြင်ပြောသည်အလကားကွာဟိုကနားပူတက်တက်အောင်လို့ပြီးပြီးရောပြောလိုက်တာနေမှာပါဒါ ਉਹ မင်းကအဟုတ်မှတ်ပြီးအပင်မန်းကရှောက်စင်းစားနေနောင်ဆိုးတခုခုပြန်ပြောမိအပြူအောင်ွေကခိတ်ကောင်းနေအဲ့ဒါကြီးကအေးမကြည့်ဘူးတန်ကိုစီတယောက်ကြားလာကြည်လားကွာပြဿနာတက်နေပြီလားမသိဘူးငါတို့လိုက်ကြည့်ရင်ကောင်းမယ်သူဘယ်နှဆောင်တက်တယ်ဆိုတာငါသိတယ်။ဒါဆိုလိုက်သွားကြရအောင်။သူတို့တန်ကိုလီနောက်ကိုလိုက်ရတယ်။နောင်ဆိုးကခွိနာတော့ဝိုက်ပဲကွ။သူဆောင်တက်တာ။ဟုတ်ပြောရင်တန်ကိုလီကိုမြင်သည်ဖြင့်ဟတ်ခနဲဖြစ်သွားကြသည်။တန်ကိုလီကအုတ်တိုင်ကိုမှီလျက်ခွခွေလေးလဲနေသည်။ဟာမိနိုင်ကဆော်သွားလို့ဒီကောင်မေ့လဲနေပြီ။ဟုတ်မယ်။ကာမလေးကအတော်စိတ်ထက်တာ။သူတို့ဒီတန်ကိုလီကိုပွေထူကြပြီ။တန်ကိုလီတန်ကိုလီအင်းအဲ့ကြီးပြီးမျက်စိပွက်လာသည်။ဟောသတိရသည်။တန်ကိုလီကသူတို့ကိုမြင်တော့လှန့်သွားသည်။လူလဲထရက်ပြီးမိနိုင်ကောမိနိုင်ပြောတော့လေဘယ်သိမလဲမင်းရောဘာဖြစ်တာလဲတန်ကိုလီသူ့နှစ်ဖို့တူရိုက်ပြီတည်လိုက်ပါတော့ဗျာညကအစာကိုလေးလောက်အောင်ကူးနေရလို့ညနေမှအဲ့ရတယ်ဒီနေ့မှသူကလည်းတော်တော်နဲ့မလာတာနဲ့စောင့်ရင်အိတ်ငိတ်လာပြီးမှီးကင်းနဲ့ပျော်သွားတာဗျမင်းကတော့ဖြစ်ရမယ်ဒီသားသာပေးဖို့စောင့်နေရမြားအိတ်ပျော်သွားရတယ်လို့ကွာတိတ်ပင်မန်းတော့လေမဟန်တိုင်းပဲဖြစ်သွားတာပေါ့အကိုရာသွားပါပြီဗျာကျွန်တော်အိတ်ပျော်နေတာသူမြင်သားပြီထင်တယ်ရှက်ဖို့ကောင်းလိုက်တာရာကျွန်တော်ကအိတ်ပျော်သွားရင်တရေတွေကျတတ်တယ်ဗျတန်ကိုလီကညှိတော့လိုက်သည်တိတ်ထုံးကအင်းမင်းတို့ဆရာတွေပဲနှစ်ယောက်ကဖြစ်လိုက်ရင်ကိုယ့်ကိုအရာကြီးပဲအနောက်သွားမလွတ်တော်စကားကိုဆိုသည်နောင်ဆိုးကတိန်ထုံးကိုအတန်တိတ်ဆဲလိုက်သည်နောင်ဆိုးကိုတွေ့သောအခါဖုတ်ဆုံကကဲအဖော်ရရင်မဟုတ်လားငါတို့သွားရမယ်ဆိုပြီးနယ်လီကိုခေါ်ထွက်သွားသည်ဖြူမတ်ကနင်တို့သိမယ်ဟုလှမ်းကြင်သည်နောင်ဆိုးကထွက်သွားသောနယ်လီကိုလှမ်းကြည့်ရင်ကျေးဇူးရှင်နေပဲဘာရဲ့ကိုနောင်ဆိုးသူတို့ထွက်သွားတော့ကျွန်တော်အနေနဲ့ထိုင်ရမခက်တော့ဘူးပေါ့အဲ့ဒါကိုပြောတာပါသူတို့ကလိုက်ချင်တာမဟုတ်ဘူးသမားတယောက်တည်းသွားရမှာပြင်းနေဆိုပြီးအတင်းခေါ်လို့လိုက်လာကြတာအခုတော့ကောင်းမရည်လစ်ပြီလေမတ်ဖြူဦးမကဘယ်သွားမလို့လဲတိပင်ဆောင်အစီနာကမြေကွက်လက်မှာတင်မောမညှိုးပင်နေရှိရဲဆိုလို့မျိုးယူခြင်းလို့ဘာလို့ဖို့လဲအဲ့ဒီပင်ကစီယူပြောက်တယ်ပြောလို့အိမ်မှာပြုတ်ထားခြင်းလို့မမေကစီယူရှိရဲလေဩကိုနောင်စုကဘော်ဒနီကဆိုတော့အဲ့ဒီပင်ကြောင့်တိမှာပေါ့တိပါတယ်စိတ်ဝင်မဝင်တော့မသိဘူးတင်မောမညှိုးပင်ကိုရုတ်ခပေးတော့အခေါ်အဖြစ်ဗင်ကာရိုစီယာလို့ခေါ်တယ်သူ့အပွင့်ကကြွေသွားပြီးရင်အသီးရှည်လေးတွေကျန်ခဲ့တယ်။အဲ့ဒီအသီးထဲမှာအဆေးလေးတွေအများကြီးပါတယ်။မက်ဖြူမော့အပင်ပေါင်းမရှိလို့ယူသားရခက်နေရင်ရှင်းမဲ့နေတဲ့အသီးတွေယူသားပြီးအဆေးကိုပြိုးလိုက်ရတယ်။ကိုနောင်ဆိုးကမဆိုးဘူး။ကျောင်းစာရေးတော်တော်မှတ်မိသားပဲ။ဖြူမော့ကချီချိုးသဖြင့်အနောက်ဆိုးပြောသွားသည်။အမှန်မှာတိုက်တိုက်ဆိုင်ဆိုင်ကံကောင်းသွားခြင်းဖြစ်သည်။မနေ့ကကျောင်းသူတို့ချို့အတန်းထဲကိုတင်ပေါ်မညိုးပင်နေယူလာရသည်။ဆရာမကြီးကတွေ့သွားသဖြင့်ထိုအပင်ကြောင့်ကြုံလုံးရှင်းပြသွားသဖြင့်မှတ်မိနေခဲ့ခြင်းသာဖြစ်သည်။အဒီဝီလန်ကိုဖျက်ကူးပြီးတိတ်ပန်ဆောင်ဘက်သွားရတဲ့အတိုင်းရှောက်လာခဲ့ကြသည်။နောင်ဆိုးကလမ်းဘေးမှရေဓမာပင်ကိုညွှန်ပြပြီးဒီရေဓမာပင်ကိုမှတ်မိသေးလိုက်ရင်မှတ်မိတာပေါ့ကိုနောင်ဆိုးရဲ့မိတ်ဆွေကြီးလေးစဉ်းစားမိရင်ခုထီအောင်ကြီးခြင်းသေးတယ်။ရေဓမာပင်ကိုမမြင်ပဲဝင်တိုက်မိလောက်အောင်ငေးတတ်တာတော့မကောင်းပါဘူး။ဖြူဝမော့ကရေရင်ပြောသည်။နောင်ဆိုးကရေဓမာပင်မှမဟုတ်ဘူး။အဲ့ဒီချိန်တုန်းကရှေ့မှာကွန်တိန်နာကားကြီးလာရနေရတယ်မမြင်မဲ့ဝင်တိုက်မိမှာပဲ။အဲ့ဒီမိန်းကလေးကအဲ့လောက်တောင်ဆွဲဆောင်မှုရှိပါတယ်။အမြောက်ကြိုက်တဲ့သူဆိုရင်ပီတီဖြစ်เสียပဲဖက်ကြော်လာတော့ရေဓမာပင်ကိုစောင်းနေကြည့်ရင်နောင်ဆိုးကကျွန်တော်လေမဖြူဝမွေတုံ့ပြန်မှုကိုစောင့်သွားရတာရေမောဆုံးလို့တစ်ခါတခါဒီရေဓမာပင်ကိုခေါင်းနဲ့ပြေးဆောင်လန်ချစ်စိတ်တောင်ပေါက်လာတယ်မချင်မရဲ့လေတဲ့ဖြင့်ပြောသည်ဖြူဝမကပြုံးပြီးအဲ့ဒီခါကျတော့လေအဲမတော့ရရင်မူးသွားတာပေါ့နောင်ဆိုးမျက်မှောင်ကုန်းလိုက်သည်တစုံတရာအတွေးပေါက်သွားရင်ပြင်းဆက်ခနဲ့လေကြည့်သည်ဟာကျွန်တော်တခုစဉ်းစားမိပြီနောင်ဆိုးသည်ခုလိုရုတ်တရက်ထကြောင်တကြောင်တိထားပြီးဖြစ်၍ဖြူဝမော့ဖို့မထူကြတော့ဘာပါလဲဟူ၍သာစကားထောက်ပေးလိုက်သည်ကျွန်တော်တခါလေအရင်နည်းနည်းပါးပါးတောက်တတ်ပါရဲ့ငွေချင်းနေနဲ့အစုံနဲ့အခါမျိုးပေါ့တစ်ခွက်လေပါဟုတ်လား
ကျမကကိုနောင်စိုးမတောက်တက်ဘူးလို့အောက်မိနေရထင်းချင်းမကိုက်သဖြင့်နောင်စိုးအောင့်တက်တက်ဖြစ်သွားရသည်အထူးဝန်းမပြောခဲ့တဲ့သူ့ရဲ့ချုံရင်းကျွဲဆိုတာဒါများဖြစ်မလားဟုတွေးမိပြီးမေးကြည့်လိုက်ခြင်းဖြစ်သည်မဟုတ်ပြန်ဘူးတဲ့ဘာပဲဖြစ်ဖြစ်လေကျွန်တော်နောက်ကိုအေးမတောက်တော့ဘူးလို့ကတိပေးပါရယ်မတောင်းတော့ကတိကိုသူ့ဘာသာအတင်းပေးပြလိုက်သည်ဖြူဝန်းမကကောင်းငြိမ်ပြီးကောက်ပါရယ်အရာဟာလဲကျမကြီးရဲ့ရန်သူပဲမဟုတ်လားအင်းကျမဖေဖေကတော့အခုထိညနေတိုင်းဘရန်ဒီ၃-၄ပတ်လောက်တောက်တက်တုံးမယ်ရှေ့ကိုငေးကြည့်ရင်ပြောသည်နောင်ဆိုးကမတိမသားတက်ပြင်းချလိုက်သည်တန်ကော်လီကဆွဲဆုပ်ဖြဲထားသောစက်ကူအပိုင်းစာလေးများကိုနောင်ဆိုး၏လက်ထဲသို့ထည့်ပေးလိုက်သည်ဘလို့ဖြစ်လာတာလဲကွနောင်ဆိုးကမေးတော့ကျွန်တော်လည်းစာကိုအတင်းပေးတာပဲကွရ။ तू ကလုံးဝမယူတစ်ချိန်လုံးအော်ထုတ်နေရပဲဒီနေ့ तू ကချင်းအောင်တစ်ဖက်ပြီးနိုင်အိတ်တစ်ဖက်ဆွဲလာတာကိုလက်မအားလို့ယူလို့မရဘူးလေ။ဒါနဲ့အစာကိုချင်းအောင်နဲ့အတင်းထည့်ပေးလိုက်တော့ချင်းအောင်ကိုချစာကိုအစဲစဲမှမှဆွဲဆုပ်ပြီးလွှင့်ပြစ်ပြီးတော့စောင်းစောင်းအောင်းအောင်းနဲ့ထွက်သွားတော့တာပဲ။ကျွန်တော်လည်းစာရဲဆုပ်တွေကောက်ပြီးပြန်လာခဲ့တာ။ကျွန်တော်သတိလစ်သွားရဗျာ။စာတစာအပေါ်ထပ်ကူပြီးယူသွားရကောင်းသား။နောင်ဆိုးကခေါင်းတင်းရဲလို့ရင်နားထောင်နေသည်။တကားဆုံးတော့လက်ထဲကစာရဲအပိုင်းစာများကိုလွှတ်ပြစ်မိပြုသည်။ပြီးမှတန်ကိုလီကိုတစ်ချက်ကြည့်ပြီးလွေထဲထစ်ထားလိုက်သည်။တန်ကိုလီကတော့စိတ်သက်သာနေရန်ရှိသည်။မျက်နှာတုံတုံမုံမုံဖြစ်နေ။နောင်ဆိုးကတန်ခေါ်လီကိုအကဲခဲကြည့်လိုက်ပြီးဒီတိုင်းဆိုရင်မဖြစ်ဘူးပုံစံတစ်မျိုးပြရမယ်။မင်းဘာထွင်အောင်မလို့လဲ။ဟူအောင်ငယ်ကငေါ်တော့တော့၄၀ပြင်းမေးသည်။ဒီလိုကမိနိုင်ကဒီကောင်ကိုတော်သားဆိုပြီးအထင်သေးနေရအောင်။ဘာပဲဖြစ်ဖြစ်လူဆိုတာအဟိအဟန့်လေးရှိရင်လေးစားလာတတ်ကြတယ်မဟုတ်လား။ဒီတော့ဒီကောင်ကိုငါတို့စီမှာရှိတဲ့ဝေစားကောင်းလေးတွေကိုဆင်ပေးရမယ်။ဟဲ့ကောင်အောင်ငယ်မင်းစီမှာပါတီရှက်ရှိရမဟုတ်လား။ဟာဒီတထဲလေးရှိရပါကွာမလုပ်ပါနဲ့။တရထဲငှားဖို့ပြောတာပါကမိနိုင်ကိုစာလိုက်ပေးတဲ့အချိန်လေးရောက်ပဲသုံးပါပါငါမှပိုးရဲလုံယူတယ်ရှိရဲ့အဲဘောင်းမီရရင်ကောင်းမယ်ကွာတိန်တော့စီမှာတော့ရှိနိုင်တယ်ဟာဘောင်းမီတော့ကျွန်တော်မွေးချင်ဘူးအိုက်တယ်ဗျပြီးတော့လမ်းလျှောက်လို့လည်းမလွယ်ဘူးတန်ခေါ်လီကပြောသည်ထို့စဉ်နောက်ကျနေတော့တိန်ထွန်ရောက်လာသည်ချက်ထိုးနေလို့ကနောက်ဆုံးပွဲကအကျိမ့်နေဆိုတော့နည်းနည်းကြာသွားတယ်ဘလို့လဲဟိအချိန်နေနောက်ဆုံးကစာဆုပ်ဖြည့်ခင်ရသည့်အကြောင်းနဲ့ရှေ့အစီအစဉ်ကိုပြောပြသည်ကောင်းတယ်ကအေးတခုတော့ရှိရဲ့တန်ခေါ်လီကပါတီရှင်းနဲ့တိတ်မလိုက်ဘူးကငါစီမှာစပုတ်ချက်တစ်ထည့်ရှိရယ်ဒီကောင်နဲ့ဆိုလိုက်မယ်ကွာဟုတ်မှလည်းလောက်ကြပါကွာဟူအောင်ဝင်ရဝင်ပြောသည်နောင်ဆိုးကဒီမှာကအောင်ဝင်ရမင်းကလေးဆိုတာအဝိစားမှန်မောတက်ကြတာပဲကိုယ်တိုင်မဝဲနိုင်ရင်တော့ဝဲနိုင်တဲ့သူကိုအထင်ကြီးတတ်ကြရင်မဟုတ်လားပြီးတော့ဒီကောင်တန်ကော်လီကိုတတိချာချာကြည့်စမ်းစုတ်တီးစုတ်ဖက်နေလို့သူ့ရုပ်ကမထွက်ဘဲဖြစ်နေတာပသနာနာဝဲစားလိုက်ရင်အထရရှင်ရှိရယ်ဆိုရယ်ရုံမျိုးကတန်ကော်လီကသူ့ကိုယ်သူကြည့်သည်ပြန်မော့ပြီးပြုံးဖြည်းဖြည်းလုပ်ပြလိုက်သည်နောင်ဆိုးသည်ဖြူဝွန်းမွန်းနဲ့ခက်ခွာခွာထိုင်နေသည့်တိုင်စိတ်မလုံမလဲဖြစ်နေသည်။ဟိုဘက်ကိုနည်းနည်းထက်ခွာလိုက်ပြန်သည်။ဒါနဲ့တော့စိတ်ချလက်ချမဖြစ်သေးပဲ။သူ့အင်ကြီးချမ်းရကိုမတိမသာဆွဲပြီးနမ်းကြည့်မိသေးသည်။ဖြူဝဲမကလှည့်ရတော့ကလက်ကိုအမြန်ချလိုက်ပြီးရှက်ကုရှက်ကန်ဖြစ်သွားသည်။ပြီးကနေရလိုက်ပြီးကျွန်တော်ကအချီးတော်များနည်းနည်းသလားလို့ဖြူဝဲမကဘူးမသိဘာမသိအနက်ခံသူလုပ်ပြီးမှဘာဖြစ်လို့လဲ။ဟဲ့ဟဲ့ရှော်ထားတဲ့အင်ကြီးကမလျှောက်သေးလို့ဝီပြီးသားကိုပြန်ဝဲလာတာ။အဲ့ဒါမတ်ဖြူဝဲမအနောက်ရှေ့မှာဖြစ်နေမလားလို့ဖြူဝဲမကရေလိုက်သည်။ကိုတော်ဆိုးကအကျဉ်းချင်းဖက်ဖက်ဆိုးရင်တတတာကိုတချို့ကအချိုင်းချွေးနဲ့နန္နာတို့ဘာလို့မခံနိုင်ဘူးလေမဖြူဘူးမလဲဒီမှာကိုတော်ဆိုရဲ့အကိုရသူနှစ်တုံးကအမေရိကန်တောင်ပိုင်းကမင်းကလေးတွေဟာယောက်ျားလေးဆိုရင်ရင်းချွေးနဲ့တရည်နဲ့ဆေးပင်လေးနဲ့ထွက်နေမှသဘောကျတတ်တယ်တဲ့ယောက်ျားပိသားလို့ဆိုပဲနောက်ဆုံးကောင်းကျင်သည်သူ့မှာမြင်းလည်းမရှိဆေးပင်လေးလည်းမတောက်တဲ့တရည်လည်းအိတ်တို့အင်းကြီးတို့လည်းမရှိသဖြင့်အားငယ်မိတို့တော်ဖြစ်သွားသည်ဖြူဘူးမကဆက်၍မမေကလည်းပြောဝေးမိမတွေရဲ့သွားဆရာဝင်နေရဲ့ဟာအနက်တက်နဲ့ပတ်သက်ရင်တီးခံတက်ရမယ်တဲ့ရပါဆိုရင်ဖဖေးပါဇက်ကအရင်နဲ့ထွက်နေတတ်တာကိုအဲမတော့တော့ပါဘူးလို့ဂတိပေးခဲ့တာကိုတော့မှားပြီလားမသိဘူးဟုတွေးရင်ကျွန်တော်ဒီနေ့ရေတော့ချိုးလာခဲ့ပါတယ်အမလီလောက်ချမ်းတဲ့အချိန်ကြီးမှာမနှက်ဆော့ဆော့ရေချိုးရတဲ့တက်တီကိုချီးကျူးပါတယ်ကျမတော့မချိုးရဘူးနောက်ဆိုးရောင်ပြီးနှာခေါင်းရှုံးမိမလို့တော့ဖြစ်သွားသည်တို့ရရင်ဖြူဝတ်မှုတီးကျောင်းကိုမြင်းစီလာခဲ့ခြင်းမဟုတ်ကိုပိုင်ကားနဲ့လာခြင်းလာဖြစ်သည်ပြီးတော့သူ့ရှိကပြင်းလွန်လာတော့ကိုတင်းနဲ့ကလည်းကဘာရောတန်မိုးကြီးရေမွေးတွေအနက်နဲ့တစ်ထက်သေးပဲစပုတ်ချက်ကဖေးရောင်ဖြစ်ကောလန်အနက်လက်ဖျားအနာပတ်လေတခြားရွှေရှိတို့လိုင်းစင်းကလေးပါပါသည်ပစိုးကပိုရင်နဲ့ပြပေါ်မှာမိုးရနဲ့အဝါကိုဖောက်ပြီးအကွက်ဖော်ထားသည်တင်ငေါ်လီသည်အဝတ်စားတင်မြဝဲရသောကြောင့်လကောက်နောင်ဆိုးတို့ကဝိုင်းကြည့်နေသောကြောင့်လကောက်မနေတဲ့မထိုင်တဲ့ဖြစ်နေ၏တွေ့တယ်မဟုတ်လားငါပြောတာမမှန်ဘူးလားဟုနောင်ဆိုးကပြောလိုက်သည်တိန်ထွန်းကအေးကဟုတ်တယ်ကြည်စမ်းဒီကောင်ကပို့ပြီးတော့တောင်လက်မြင်သေးတယ်ငါတို့ကိုမေ့ပြီးမပြောမိပေမဲ့စပေးမှာညှက်လာခဲ့တယ်ပို့ပြီးသားနာသွားတာပေါ့ဒီပုံစံတိုင်းဆိုရင်တထေသာတက်ကူကျောင်းသားလို့ပြောရင်တော့ယွန်းတော့တယ်။ဟာရာဒါတော့မဟုတ်ပါဘူး။ဟုတ်တန်ကိုလီကချက်ပြုံးဖင်ပြောသည်။တကယ်တော့အသိန်းထွန်းပြောတာမှန်သည်။တန်ကိုလီမှာအသားလက်လက်၊ဒ
လုံးမြဖန်ကောင်းသူဖြစ်သောကြောင့်တတရဲ့ရဲ့ဝစားထားလိုက်သောအခါအတော်ကြီးကောင်းအောင်ရုတ်ထွက်လာလေသည်။ပစိုးဝက်ပုံအချိုးသိမ့်မကြသေးတာတစ်ခုပဲပြောရရှိသည်။နောက်ဆုံးတော့၃ယောက်သည်ဖက်ရှင်ဒီဇိုင်နာတွေကမော်ဒယ်တစ်ယောက်ကိုဝိုင်းကြည့်ကြတယ်လို့ဖြစ်အောင်အမျိုးမျိုးမှကြည့်ကြသည်။တန်ဂိုလီကရှုပ်ထွေးရှင်းနေဖြစ်နေသည်။အောင်းငွေသည်ရှေ့တက်တက်မှရက်ပြီးတန်ဂိုလီကိုခြေဆုံးကောင်းဆုံးကြည့်နေရမှာဟာဖက်နဲ့ဖက်နဲ့ကြည့်အောင်ကဟုအော်သည်။သူတို့သတိလစ်သွားသောအချက်တစ်ချက်ကိုတွေ့ရသည်။တန်ဂိုလီသည်ရာဘာမီးကိုဖက်နှက်ကိုစီးလာသည်နောက်ဆုံးကအေးဟုတ်သားပဲမိသွားရဲဆိုပြီးသူ့ဖက်နှက်ကိုငုံကြည့်သည်ပြီးတော့တိမ်ထွန်းချရာကိုကြည့်သည်နောက်တော့အောင်ဝင်အောင်ဝင်မင်းဖက်နှက်ချုပ်ဟာဘာလဲကတန်ဂိုလီနဲ့မင်းနဲ့ချရာအရွယ်ချင်းတူတူလောက်ပဲပြီးတော့အားလုံးထဲမှာမင်းဖက်နှက်ကအကောင်းဆုံးပဲဒီကောင်ကိုခဏငှားလိုက်ဟာဝေထားတာတစ်ဖက်ပဲရှိသေးတယ်အဲ့အကြောင်ပိုကောင်းတယ်လို့ပြောတာပေါ့ကကဲချွတ်ပေးလိုက်သူ့ဖက်နှက်ကိုမင်းခဏစီးတာအောင်ဝင်ကရှုံမင်းမင်းနဲ့ချွတ်ပေးလိုက်သည်တန်ဂိုလီနဲ့ဖက်နှက်ချင်းလဲစီလိုက်သည်ကဲအားလုံးโอเคပဲသွားတော့အောင်မြင်ပါစေ။နောက်ဆုံးကတန်ဂိုလီပခုံးကိုပုတ်ရင်ပြောလိုက်သည်။ကျွန်တော်သွားမယ်အကို။တန်ဂိုလီကနှုတ်ဆက်ပြီးထွက်သွားသည်။တန်ဂိုလီသည်ပစိုးတူတူဝိလိရှိသူဖြစ်၏။နောက်ဆုံးကဒီလိုပစိုးမျိုးကရှစ်ရှစ်ဝဲမှစတိုင်ကြရဲကွာဟုဆိုသည်ဖြင့်ခြေမျက်စိဖုံးအောင်ဝတ်ခဲ့ရသည်။ပြီးတော့သူဝိနေကြခြေရန်လုံးကြီး။ဒါကြီးကြတော့ပိုရယ်ဖြစ်သည်ဖြင့်ချော်ချွတ်ချွတ်နိုင်သည်။ထို့ကြောင့်လမ်းလျှောက်ရအဆင်မပြေ။သူကလမ်းမြန်မြန်လျှောက်တတ်သူဖြစ်သောကြောင့်ပစိုးကမကြခဏရှော့ရှော့ကြသည်ပြင်ပြင်ဝတ်နေရ၏ထိမ့်ပြီးလျှောက်နေရသောကြောင့်ခါတိုင်းတို့တော့ကြိုပြီးမဆောင်နိုင်သူလည်းဂျက်စင်နာအယောက်မိနိုင်ကဈေးညံတစ်လျှောက်ပေ30လောက်ရှိကကြောမိနေပြီသူခက်သက်သက်လျှောက်ရသည်မိလူမိခင်မှာမိနိုင်ဟုခေါ်သည်မိနိုင်ကလှည့်ကြည့်သည်အံ့ဩသွားပုံရ၏အစကတော့အကြောင်းသားတရားရောက်ထင်မိရတန်ဂိုလီမန်းသိတော့မျက်နှာတင်းသွားသည်တန်ဂိုလီကမိနိုင်နဲ့ဘေးချင်းရှိမိရန်ခြေလမ်းကိုမြန်လိုက်စဉ်ပစိုးသားကိုတက်နေမိပြီးရှော့ကနေကြွကြသည်အမြန်ဖမ်းဆွဲထားလိုက်ရသည်မိနိုင်ကတစ်ဖက်ကိုခြာကနေလှည့်သွားသည်တန်ဂိုလီကပစိုးကိုပြင်ဝင်ရင်မိနိုင်ဟဲဟဲဟုရဲသည်ပြီးတော့သူ့အင်ဂျင်ကောလာကိုနေသားမကျဘူးထင်သဖြင့်ပြင်သည်ခါးနေရာကိုဆွဲဆန့်သည်ဟဲဟဲမိနိုင်ဒါကဘာဖြစ်နေရလဲပစိုးကရှော့ရှော့ကြလာပြန်သည်ဒီတခါတော့ပစိုးကိုခတ်တူတူပဲဝက်လိုက်တော့သည်မတက်နိုင်တော့ခဏနေပါဦးဟာတန်ဂိုလီကပြောသည်မိနိုင်ကသူများဟာရင်ငှားဝစ်လာတာမရှက်ဘူးလားမဟုတ်ပါဘူးဟာနေများဟိုရင်းဖြစ်မလားလို့ဘယ်တင်းမှမဖြစ်ဘူးမြက်ခွက်ပို့ပြောင်းလာတာပဲရှိတယ်နေရာလဲဟာလိုက်မနှောက်ရက်နဲ့သွားမယ်နေပါဦးတန်ဂိုလီကရှေ့ကပိတ်ရက်ပြီးကာထားလိုက်သည်ဖယ်ပြီးတော့နေဖယ်ပါမယ်ဒီစာလေးယူသွားပေးပါနော်စာကိုအင်းကြီးအိတ်ထဲကထုတ်ပြီးပေးသည်မိနိုင်ကမယူသည့်အပြင်ဟိုနေ့ကဆွဲဆုပ်ပစ်တာမမှတ်သေးဘူးလားဒီတစ်ခါဆိုမီးရှို့ပြစ်မှာနော်ယူသွားပါဟာလေးလောက်အောင်ရေးထားပါရယ်နင်ဖက်ပြီးရင်သဘောကျမှာပါဘာရာရာဆဆဘာလို့သဘောကျရမှာလဲကဲဖယ်မလားမဖယ်ဘူးလားတန်ဂိုလီပေပြီးရက်နေသည်မိနိုင်ကတွန်းဖယ်ပြီးထွက်သည်တန်ဂိုလီမိနိုင်လက်ကိုဖမ်းဆွဲထားလိုက်ပြီးနေပါဦးဟာမိနိုင်လက်ကိုယုံရင်နင်ငါလက်ကိုလွတ်နော်စာကိုယူမှလွတ်မယ်ပြောနေရမရဘူးလားစာကိုမယူဘူးဆိုရင်မလွတ်နိုင်ဘူးဒါဆိုလဲပြီးရောဆိုပြီးလက်ထဲကချင်းနှောင်းကိုမြေပေါ်ချသည်တန်ဂိုလီကပြုံးပြီးစာကိုလှမ်းအပေးမိနိုင်ကစာကိုလက်နဲ့ပုတ်ချပြီးနောက်တန်ဂိုလီပါကိုအားကုန်ရိုက်ချလိုက်၏တန်ဂိုလီလက်ထွက်သွားသည်ပါကိုပုတ်ရင်နေရက်ဆက်လာရည်လိုက်ရင်မိနိုင်ကအချစ်တလန်းတိုးပြီးအဲ့တော့နေကဘာလုပ်ချင်လို့လဲနင့်ကိုငါဒီနေရာမှာတစားစီဆွဲဖက်ပြီးအသေးသက်ပြစ်လို့ရတယ်ဒါပေမဲ့ငါနင့်ကိုလေနဲ့တောင်မမို့ရပါဘူးဟာတန်ဂိုလီမျက်ရည်ဝဲလာသည်ဒါတော့မိနိုင်မမြင်စေချင်းထို့ကြောင့်တစ်ချက်ဆိုင်ကြည့်ပြီးခြာကနေလက်ထွက်သွား၏မိနိုင်သည်တွေ့၍ရရင်ကြံခဲ့သည်မြေပေါ်ကျနေသောစာအိတ်ကလေးကိုငုံကြည့်သည်ပြီးတော့ချင်းနှောင်းကိုကောက်ကင်ပြီးထွက်သွားသည်ခေါင်းငိုင်းဆိုင်ချပြီးရှောက်လာသောတန်ဂိုလီကိုမြင်ကလေးကအခြေအနေမကောင်းမှန်သိလိုက်ကြပြီတန်ဂိုလီအနားကိုရောက်လာတော့နောက်ဆုံးကစီးရင်မေးသည်ဘလို့လဲကွတန်ဂိုလီကဘာမှပြန်မပြောခက်တွေတွေရက်နေပြီးမှစပုတ်ချက်အင်ကြီးကိုချွတ်သည်အုတ်ခုံပေါ်တင်ထားသောသူ့အင်ကြီးအဟောင်းနဲ့လဲသည်ထို့နောက်ပစိုးလဲသည်ပြီးတော့ဖနက်ကိုချွတ်ပြီးအောင်ငွေရှိမှချပေးသည်အောင်ငွေချွတ်ပေးသောသူ့ဖနက်ကိုပြန်စည်းသည်မူလပထမတန်ဂိုလီပြန်ဖြစ်သွား၏သူသည်ချွတ်ထားသောစပုတ်ရှက်နှင့်ပိုးရဲလုံးကြီးတို့ကိုတိတ်တိတ်ဆိတ်ဆိတ်တက်ရက်စာခောက်သည်ပြီးတော့နောင်ဆို၏လက်ထဲကိုထည့်သည်အဝတ်စားအကောင်စားတွေဝတ်ထားပေမဲ့တန်ဂိုလီကတန်ဂိုလီပါပဲအကိုရာသူသည်နောင်ဆိုးတို့ကိုရည်ရွယ်သောမျက်လုံးများဖြင့်ကြည့်သည်ထို့နောက်လေးကန်သောခြေလမ်းများဖြင့်ထွက်ခွာသွားလေသည်နောက်ဆိုအောင်ငွေနဲ့တိန်းထွန်းတို့တယောက်ကိုတယောက်ကြည့်လိုက်မိကြသည်။ဘာစကားမှမပြောပြ။တစုံတရာမှတ်ချက်ချခြင်းလည်းမပြုကြ။တန်ဂိုလီပြဿနာသည်ဒီမှရင်အဆုံးသက်သွားဖို့ကောင်းသည်။
တို့ရရင်တန်တော်လီကမိနိုင်၏လက်ကိုဆွဲသဖြင့်မိနိုင်ကပားရိုက်လိုက်တာကိုစိုင်းနီးနာချင်းတယောက်ကတနေရာမှလှမ်းမြင်သွားသည်မိနိုင်၏အတော်ကိုသွားတိုင်သည်အဲ့ဒီကစပြီးဇလန်းဆက်သွားခြင်းဖြစ်သည်မိနိုင်၏အတော်ကတန်တော်လီတို့လက်ဖက်ရည်ဆိုင်ကိုသွားယူတိုင်သည်အစတော့ဆိုင်းရှင်ကပြပြလေးလေးပြန်ပြောသည်နောက်မိနိုင်အတော်ကဆိုင်းရှင်ကိုထိပါပုတ်ခတ်လာသည်လူကြီးကမဆုံးမလို့အလုသမားကရောက်တက်တာပေါ့ဆိုတာမျိုးပလုတ်ပဲစားရီခေါ်ထားလို့ဒီလိုဖြစ်တာပေါ့ဆိုတာမျိုးပြောရကအခြေတင်ဖြစ်လာသည်အပြန်လန်ချိုးချိုးနေနေပြောရမှာအော်ကြီးဟစ်ဂျယ်ရီဖြစ်လာသည်ဘေးအိမ်တွေကဝိုင်းဆွေးပြီးဖြံပြေးရသည့်အဆင့်ရောက်သွားသည်ဒါရီကတန်ကော်လီစားရီပြဿနာခုလိုကြီးကြီးကျယ်ကျယ်ဖြစ်ရတာအချက်ကွဲအကျိုးနှိမ့်ရတာမိနိုင်ကြောင့်စသဖြင့်အသီးသည်အပြစ်ပုံချရလေတော့သည်မိနိုင်ထမင်းအိုးတဲနေသည်သူ့စိတ်ထဲတနှုံနှုံဖြစ်နေ၏သူ့ဘဝမှာယောက်ျားလေးတယောက်ဤပိုင်ဆိုးပိုင်နဲ့လက်ဆွဲခြင်းကိုတခါမှမခံရဘူးကဲ့တန်ကိုလီဆိုတဲ့ကောင်ဟာတော်တော်လရဲစရဲနိုင်တယ်အခုတော့မိနိုင်ချောင်းတိသွားပြီဒါမှနောက်တခါမစားရဲမှာအမေအရိုက်ခံလိုက်ရတော့လေတနာစရာကောင်းအောင်မျက်နှာလေးငယ်သွားသေးတယ်ဒါပေမဲ့ဒီလိုကောင်မျိုးကပါစားပေးလို့မဖြစ်ကန့်တက်မှဆိုးရသည်အခုလိုမှတ်လောက်သားလောက်အောင်လွတ်လိုက်တာပဲကောင်းတယ်ငါမမားပါဘူးဟုတွေးနေတော့မိနိုင်အတော်ဟာခေါ်ရင်အနားမှာလာရက်သည်ရှင်ဟုသူကထူသည်အတော်မျက်နှာကြည့်ရတာတိတ်မဟန်တခုဆူတော့မိပေါ့တခုမဟုတ်တခုရှာကြက်နေရမို့ဘာအတွက်စုမှလဲဝေခွဲမရနင်းလက်ဖက်ရည်ဆိုင်ကတန်ကော်လီဆိုရဲကောင်နဲ့ဘာဖြစ်တာလဲမိနိုင်အံ့ဩသွားဤဒီကိစ္စအတော်ဘလို့လို့တည်သွားတယ်လေညင်းမိပြူပြီးမှတက်အသည့်လို့နေမှာပဲဆိုပြီးအတော်ကိုဘယ်သူပြောရလဲဟုပြန်မေးလိုက်သည်တွေ့တဲ့သူကလာပြောတာပေါ့ညီးကပါချခဲ့တယ်ဆိုနင်းနေတော့စိတ်အေးသွားသည်သူကအလိုမတူလို့ပါးအောင်ရိုက်ခဲ့တာဆိုတော့အတော်ကျင်းနေချင်းကျင်းနေမြေသူကကျမလက်ကိုဆွဲလို့ဩဟိုကညီးလက်ကိုတော့ဆွဲဝင်နေဆိုတော့ညီးကအနေထိုင်မတက်လို့ပေါ့တဲ့နဲ့အတိုင်းဖြစ်မလားသူဟာရောပြီးအပြစ်ဖြစ်ရပြီကျမဘယ်လိုနေလို့လဲဒီအတိုင်းပဲနေရပဲအတော်လည်းအမြင်မဲဟာညီကရေလာမြောင်းပိတ်လို့လို့ဟိုကောင်ကကန့်တက်တာနေမှာပေါ့မဟုတ်ပါဘူးကျမသူ့ကိုစကားတောင်လက်ခံပြောတာမဟုတ်ဘူးစကားမပြောပြင်မဲ့ဟန်အမှုရနဲ့ပြည်တီတီလို့လို့နေမှာပါခုတလောငါကြည့်ကြည့်နေရဲ့အင်ကြီးအစ်စ်ချုပ်ချင်ရတာနဲ့ဂရီပါဖက်ထစည်းချင်ရတာနဲ့ရှမ်ပူတုံးထဲမှာခေါင်းလျှော်ချင်ရတာနဲ့တနခါခဲလင်းချင်ရတာနဲ့စနိုးဝယ်ချင်ရတာနဲ့ဟိုတရက်ကလည်းမိသေးကိုနင်မေးရငါကြားတယ်ဗါရက်ကျိုးစဲနှခန်းနေဘလို့ပေးရလဲတဲ့ဟုတ်လားဒါနဲ့ပါဆိုင်လို့လဲဆိုင်နေဟိလာရင်ပါကျင်နေဆိုတဲ့ကညီစိတ်ကမူမမှန်လို့ပေါ့မဖြစ်ပါဘူးမဖြစ်ပါဘူးညီကိုဒီတိုင်းထားလို့မဖြစ်ပါဘူးထို့နောက်အတော်ကဦးလေးကိုသွားပြောသည်မိနိုင်မိဖို့ထဲမှာရှိနေပေမဲ့အတော်အတန်ကြဲကြဲလောင်လောင်မို့အားလုံးကြားနေရသည်ရှစ်တူမကိုဒီအိမ်မှာဆက်ထားရင်ရှေ့လျှောက်ပြဿနာတက်ကုန်လိမ့်မယ်သူ့ကိုကခက်ခဲခဲတော်ကြဖြစ်လာရင်မခက်ဘူးလားဦးလေးကတစုံတစ်ခုပြန်ပြောသည်ခတ်တိုးတို့ဖြစ်သောကြောင့်တသက်ကွယ်ကွယ်မကြရအတော်အတန်ကသာထိုးပေါက်ထွက်လာသည်ဟိုဒီလောက်ဆောင်းလျှောက်ခဲ့တာတော့ပေါ့ကျမတို့ကအချွေမေးဆောင်းလျှောက်ခဲ့ပေမဲ့ကျေးဇူးတိတယ်လို့လားလိုင်းကောင်းကြောက်ဖိနေလို့လားကုဝေပြဿနာဖြစ်ရပြီလက်ဖိတ်ဆိုင်ကလူဟာကျမကိုပြောလိုက်တာကျမအထင်းသိမတက်လို့ပဲဒီကောင်းမှဒီလိုဖြစ်ရတယ်လို့လူဦးလေးကငါကြည့်ပြောပါမယ်ကွာသူလည်းဒီလောက်တော့မမိုက်တန်ရပါဘူးဟုတ်ပြန်ပြောစမ်းကြားရသည်ရှင်ကတော့ပြောလိုက်ရင်လေးပေးလေးနဲ့ရှင်ကအိမ်ထဲမှာအငိမ့်စားနေရတာကိုဘာမှမကြလို့မလဲဖြစ်သမျှပြဿနာကျမကဒိုင်ခံရင်ဆိုင်ရတာမဖြစ်ပါဘူးဆက်ထားလို့မဖြစ်ပါဘူးမိနိုင်မျက်လုံးပြူသွားရေးဆက်ထားလို့မဖြစ်ဘူးဆိုတော့ဆီယမတယောက်ကအိမ်ပေါ်တယောက်လိုချင်တယ်လို့ပြောထားတာရှိတယ်အဲ့ကိုပို့လိုက်တာပဲအေးရယ်အိမ်ပေါ်မိနိုင်ခြောက်ခြားသွားရသည်သူသည်ဒီအိမ်မှာလည်းအိမ်ပေါ်တယောက်လိုအောက်ခြေသိမ်းလုပ်ရတာပဲဒါပေမဲ့ဦးလေးရဲ့အိမ်ဆိုတော့ဘာပဲလုပ်ရလုပ်ရဂုံတော့မငယ်သူများအိမ်မှာအိမ်ပေါ်လုပ်ရမှာတော့သူလုံးဝမလိုလားဦးလေးကတော့ကန်းကွက်ချင်းကန်းကွက်မှာပဲဆိုပြီးနားဆင်လိုက်သည်အတန်တွေကတိုးသွားဤကြိတ်ပြီးအငင်းခုံဖြစ်နေပုံရသည်တိတ်တော့မျောလင်းစရာမရှိဦးလေးကကျမရေးမကောင်းသဖြင့်ဘယ်ကိုမှမထွက်နိုင်အလုပ်လည်းမလုပ်နိုင်မိခိုးသူတက်တက်လူဘူတက်တက်အိမ်မှာလည်းဘာဩဇာအာဏာမှမရှိမိနိုင်သည်ရင်တထိတ်ထိတ်ခုံရင်မိဖို့နဲ့အိမ်အတွင်းကန်ကူသည်တကားပေါက်နာသည်တွားဤနားဆင်လိုက်သည်ကျမကတော့ဆုံးဖြတ်ပြီးဒါပဲဆိုတော့အတော့အတန်ကိုကြားလိုက်ရသည်ဦးလေးတုံ့ပြန်မှုကိုလုံးဝမကြားရတပြင်းချလိုက်တာပဲဖြစ်ဖို့များသည်မိနိုင်သည်မျက်ရည်တွွတ်တွွတ်စီးကြလာသည်တန်ကိုလီသည်တွွတ်တွွတ်ကြီးလို့ရင်ပါးကိုပုတ်တက်နေသည်မိနိုင်ဒီလောက်ရဲရဲဆက်ဆက်လှုပ်လိုက်မယ်မထင်ခဲ့မင်းကလည်းမင်းပဲဆက်ဆက်ကျဲမလေးကိုမှသွားဆန်းတာဟုတ်ကွပြီးတော့သူ့တော်ကြီးကလည်းတိတ်အပေါဆိုတာမပတ်သက်တာကောင်းတယ်အဖျော်စရာကတစ်ဖက်မှလှင်းနေရင်လှမ်းပြောသည်တန်ကိုလီကဘာမှပြန်မပြောပါးကသာပုတ်မြဲပုတ်နေသည်သူ့စိတ်ထဲမှာမတင်မကျဖြစ်နေ၏အခုလို့ဖြစ်တာဟာမိနိုင်နဲ့ကိစ္စပြတ်သွားတာလားလန်းဆုံးသွားပြီလားဘာဆက်လို့လို့ရသည်လဲနောက်နေ့မှာအကူနောင်ဆိုးတို့ကိုမေးကြည့်ရမည်အဖျော်ဆရာကအကဲခတ်တယ်လို့ကြည့်လိုက်ပြီအဲ့အရေးဘာမှထက်ပြီးစိတ်မကူနေတော့ကို့အလုပ်ကိုအေးစီလှူဆန်းပါကွာအခုချိန်မှာရန်ကုန်မှာစားဖို့နေဖို့တဏီယာရှာရတာလွယ်တာမဟုတ်ဘူးတော်ကြာ
အဖျော်စရာကြီးစကားမဆုံးခင်ဟိတ်ကောက်တန်းကောလီတန်းကောလီဟုအော်ရင်ဆိုင်ရှင်ဦးလေးကြီးအခန်းထဲဝင်လာသည်သူ့ဟန်ပန်သူ့မျက်နှာတစ်ထားကိုကြည့်ရတဲ့ကကောင်းတော့လာခြင်းမဟုတ်ကြောင့်အဖျော်စရာရိတ်မိပြီးပြပြတလေးထရလိုက်သည်တန်းကောလီကတော့ငုတ်တုတ်ထိုင်ရင်းကမော့ကြည့်သည်ဦးလေးကြီးကတန်းကောလီစီဥတီသွားသည်သူ့ခြေလန်းကပြင်းသဖြင့်ခနှုံခနဲ့ကျမ်းပြင်းမှာတိတ်ငနေဟိတ်ကောက်မင်းမိနိုင်ကိုလက်သွားဆွဲလို့ပါရိုက်ခံရတယ်ဆိုတန်းကောလီကကောင်းချင်သည်ဦးလေးကြီးကတောက်တချက်ခောက်ပြီးကောင်းရောပေါ့ကွာဟိုမိမကြီးကငါ့ကိုလာရန်တွေ့လိုက်တာရစရာကိုမရှိဘူးမင်းကငါတည်တည်ချာချာပြောထားတယ်ရှိုးရှိုးချက်ချက်တွေမလုပ်ပါနဲ့လို့ခုတော့ဆိုင်နီးနာချင်းလည်းပြဿနာဖြစ်ရတယ်ငါလည်းအဆောကားခံရတယ်တော့ဘယ်တော့မှဘသူအတင်စီးရဘူးမှမခံခဲ့တဲ့ကောင်ကွာအခုမင်းညာငါအချက်ခွဲရတယ်မင်းကငါ့ကိုဒုက္ခပေးမဲ့ကောင်ပဲကွာတန်ကိုလီကဘာမှပြန်မပြောဦးလေးကြီးကိုလည်းမကြည့်ပဲနယံကိုသာငေးကြည့်နေသူ့လုပ်ပုံကပမာမကန့်ဟန်မျိုးပေါက်နေသည်ဦးလေးကြီးဒေါသကိုပို၍ထကြွစေသည်အဖျော်စရာကတစုံတစ်ခုဝင်ပြောမိအပြုဦးလေးကြီးကအရင်ဒီတော့မင်းကငါ့ဆိုင်မှာဆက်ထားလို့မဖြစ်တော့ဘူးမင်းအိတ်ရလိုက်ပြင်တော့ဟိုပြင်စရာအိတ်ရလိုက်တောင်ရှိရကောင်မဟုတ်ပါဘူးဒီမှာမင်းမနဲ့ပြအလုံးမစင်းနဲ့တော့ဟာဒီလိုတော့မလုပ်ပါနဲ့နောက်ကဒီလိုမဖြစ်စေရပါဘူးကျွန်တော်တောင်းရပါတယ်အဖျော်စရာကဝင်တောင်းမှန်သည်တန်ကိုလီကတော့ဘာမှမတို့မြန်သည်ခုထိပေပြီးထိုင်နေတော့ဦးလေးကြီးကတန်ကိုလီကိုလက်ညှိုးထိုးရင်မလို့ခြင်းဦးဒီမှာတန်ကိုလီမင်းဒီခန်းမှာလည်းနေကြမလို့တော့မနှက်ဖြန်ကစပြီးမင်းမျက်နှာကိုလည်းမမြင်ခြင်းဦးဒါပဲဘယ်နဲ့ကွာအလုတ်ဖြစ်လုံးမယ်မကြံသေးဘူးမိမယူဖို့စဉ်းစားနေတယ်မင်းကမင်းလည်းပြန်ကြည့်အောင်စပွဲထိုးတာတော့ဖြောက်အောင်မလို့နိုင်သေးပဲနဲ့မြန်ဒီအချိုးမျိုးနဲ့ဆိုဘတော်မှလူမွေးလူတော်ပြောင်းမှာမဟုတ်ဘူးတော့မှာပဲရှင်နေပွက်တဲ့လူနေဖို့ကောင်းတဲ့ကောင်တန်ကိုလီဝုန်းကနေထားရလိုက်ဦးလေးကြီးနဲ့မျက်နှာချင်းဆိုင်လိုက်ပြီးခမရတက်လောက်ပြောကြမလို့ပါဘူးအမေမင်းရမြန်ငါ့ကိုခံပြောရဲဟုတ်လားဒီမှာခမရကျုပ်ကိုအလုပ်ဖြုတ်လိုက်ပြီမဟုတ်လားပြီးတော့ပေါ့ဘာမှအပေါ်ရီပြောနေကြမလို့ကျုပ်ဟာကျုပ်ရှင်နေပေါ်ထဲပဲလူလူဘိုးပေါ်ပဲပြန်ပြန်ခမရနဲ့ဘာမှမဆိုင်ဘူးမင်းရမြန်ငါ့ကိုဟဲ့ကောင်မင်းကဘာကောင်လဲဆန်းရှင်ကရှစ်လန်တိုးသည်တန်ကိုလီကနောက်မဆုတ်ပဲရင်ဆိုင်လိုက်သည်တန်ကိုလီမင်းတော်တော့ကွာဦးလေးကိုလည်းကျွန်တော်တောင်းပန်ပါရဲဗျာအဖျော်စရာကဝင်ပြောသည်တန်ကိုလီကိုလည်းမတိမတာဆွဲလိုက်သည်တန်ကိုလီကအဆွဲမခံပဲရုံးဖယ်လိုက်၏မတော်နိုင်ဘူးဗျာကျွန်တော်ကိုဒီလိုချွတ်ချွတ်ဖက်ဖက်ပြောကြမလို့ထို့နောက်တန်ကိုလီဒီရင်းကိုကော့လိုက်ပြီးဆန်ရှင်ကိုစစ်စစ်ကြည့်လျက်ဒါမှအခုချိန်မှာလူရန်စားခွဲကြတယ်ဆိုတာခင်မမိဘူးဗျတိရလားဦးလေးကြီးမှာစက်ကနေဖြစ်သွား၏ဘာတော်တော်လူပါသွားတဲ့ကောင်ဦးလေးကြီးလက်သီးကတန်ကိုလီပယိုးပေါ်ကိုခွက်ခနဲဝင်သွားသည်တန်ကိုလီထရန်စီကိုဝုန်းကနေမှီလဲကြသွားသည်အဖျော်စရာကဝင်ထင်းလိုက်ရင်တော်ပါတော့ဗျာတော်ပါတော့တန်ကိုလီကဦးလေးကြီးစီပြေးဝင်မှုကြံ့သည်အဖျော်စရာကအတင်းဆွဲထားရ၏ဦးလေးကြီးကလည်းရှေ့ကိုထတ်တိုးပြီးထိုးဖို့ပြန်ပြင်းသည်အဖျော်စရာကကြားကခံထားရင်တော်ပါတော့ဗျာဦးလေးလည်းပြန်มาတော့ဘေးလူတွေကြားရင်မကောင်းပါဘူးဦးလေးကြီးသည်တောက်တစ်ချက်ခပြင်းပြင်းခောက်ပြီးလှည့်ထွက်သွားသည်တန်ကိုလီမှာပယူးတဝိုက်ညူမဲရောင်ကိုင်းလာသည်အဖျော်စရာကသူ့ပခုံးကိုဖတ်ထားရင်မင်းကလည်းကွာဘာရီရှော့ပြောနေရလဲငါကမင်းအလုံးမပြောအောင်တောင်းပန်ပေးနေရမင်းလည်းတောင်းပန်လိုက်ပြီးတာပဲဦးလေးကြီးကဆူဆူပူပူသာလှုပ်လွတ်တာပါတလောက်မဆိုးပါဘူးခုတော့တန်ကိုလီကသူ့ပါမှာသူ့ထွက်သားတယ်လားဆန့်ကြည့်ပြီးမှတော်ပါပြီဗျာဒီလောက်လည်းမလုပ်ချင်တော့ပါဘူးဒီမှာလည်းမနေချင်တော့ဘူးဒီလိုချိုးချိုးနှိမ်နှိမ်ပြောတာကိုလည်းမခံနိုင်တော့ဘူးရွာကိုပဲပြန်တော့မယ်ရွာမှာကျွန်တော်ကိုဘယ်သူမှကုလို့ပြောရဲမှာမဟုတ်ဘူးအဖျော်စရာကိုချစ်သည်တက်ပြင်းလာချနိုင်သည်တန်ကိုလီသည်စိတ်ဆက်ခြင်းတခါတည်းရင်ထင်ရမြင်ရဆွတ်လုတဲ့ခြင်းကလွဲရင်စိတ်ရင်ကောင်းသည်အလုံးမှာမခုတ်ကတ်တဲ့ဖင်ပေါ့သည်ထို့ကြောင့်တန်ကိုလီကိုသူချစ်သည်သူ့စိတ်ကူးကတန်ကိုလီကိုသူ့တပည့်ရင်းအဖြစ်လက်ဖက်ရည်ဖြော်သည့်ပညာအဖေကြောင့်နှစ်သိပညာတွေသင်ပေးမိ။တစ်ချိန်ချိန်မှာသူ့နေရာကိုဝင်လျင်ဝင်သို့မဟုတ်တခြားဆိုင်တစ်ဆိုင်မှာအဖျော်စရာဖြစ်အပ်ပေးမိ။ထို့ကြောင့်တန်ကိုလီကိုအလောက်ကထွက်မသွားစေခြင်း။တို့ရရင်ခုတော့တန်ကိုလီသည်သူ့အိမ်ရဘေးမှာထိုင်ချလိုက်သည်။ခေါင်းရင်းဘက်မှာချထားသောပီနံစားဖြင့်ချုပ်ထားသည့်လက်ဆွဲအိတ်ကိုလှမ်းယူလိုက်သည်။သူ့ပိုင်သည့်ပစ္စည်းကလေးများထည့်ထားသောအိတ်ဖြစ်သည်။အိတ်ကိုဖွင့်ပြီးအထဲမှကြွကြွအိတ်ကလေးတစ်ခုကိုထုတ်သည်။အိတ်ကလေးတဲကိုလက်နိုင်ပြီးတစုံတရာကိုထုတ်ယူသည်။ကြွေပကံကိုယ်အပိုင်းစာလေးများဒီပကံကွဲအစတွေကိုအကောင့်တိုင်းပြန်ဖြစ်အောင်လွတ်လွတ်မရနိုင်တော့တလို့မိနိုင်နဲ့သူ့ဘွားဒီလေသူစီပကံကွဲသားများကိုတင်းကျပ်စွာစုပ်ကင်လိုက်သည်လက်ဖွားမှာစူးကနေဖြစ်သွားသည်ပူ၍ပင်ထပ်ဆုပ်လိုက်သည်ထို့နောက်လက်ကိုဖြင်းချင်းစွာဖြန့်လိုက်သည်ပကံကွဲသားများတွင်သွေးစင်များစွန့်ပေနေသည်အလွန်စောနေသည်သဖြင့်အကြောင်းရင်းထဲမှာလူရှင်းနေသည်တန်ကိုလီသည်ထိုးထက်ပင်စော၍သူ့နေထိုင်ရာအခန်းလေးမှထွက်လာခဲ့သည်အဖျော်စရာတော်မနိုးသည်တမင်ကိုသူမနိုးဘဲထွက်လာခဲ့ခြင်းဖြစ်သည်အဖျော်စရာနိုးလိုက်ရင်သူ့ကိုတားကျင်တားမိဦးလေးကြီးစီသွားပြီးတောင်းပန်ခိုင်းရင်ခိုင်းမိဒါမျိုးမခံနိုင်ဒီနယ်ကိုလုံးဝစွန့်ခွာဖို့သူစွန့်ဖြစ်ပြီ
တကယ်တော့သူ့အတွက်အတော်စွန်စားရမည့်ကိစ္စဖြစ်သည်ညတော့ကရွာပြန်မည်ဟုအဖျော်ဆရာကပြောခဲ့သည်တကယ်တမ်းကျတော့ရွာကိုလည်းသူမပြန်ခြင်းရွာကထွက်လာတော့ကတန်ကိုလေးကလူတလုံးသူတလုံးမဖြစ်ပဲရွာကိုဘတော်မှပြန်မလာဘူးဟုကြုံဝခဲ့သည်ခုတော့လူတလုံးဖြစ်ဖို့မပြောနဲ့တချမ်းတော်ကြံသေးရလားမသိကိုတော်ဆိုးတို့စီခဏဝင်ခွင်အလုရှာရကောင်းမလားတွေးမိသည်တို့ရရင်ကိုတော်ဆိုးအခန်းကိုသူရောက်ဖူးသည်အခန်းကချင်းချင်းလေးကရင်တလုံးနဲ့သပွဲတလုံးစာတတားလောက်တာရှိနေပြီပြီးတော့အပြင်ဆောင်နေမှာလူဝထားခွင့်လည်းမရှိကိုကက်နေလို့ရတယ်ပဲထားထမင်းကြတော့ဘယ်လိုစားမလဲကိုနော်ဆိုးကလည်းတရက်နှစ်ရက်ထက်ပိုကျွေးနိုင်မှာမဟုတ်သူ့ဟာသူတော့တစ်ခါတစ်ခါငွေပြက်လို့လက်ဖက်ရည်အကျွေးတောက်ရတာသူသိနေသည်ကိုနော်ဆိုးကလည်းဒုက္ခမပေးချင်တော့သူဒီအခန်းမှာမနှစောကြီးထထွက်လာပြီးနောက်ခြေဦးတက်ရဆက်လျှောက်လာခဲ့သည်ခြေဦးဆိုဒီမှာလည်းသွားနေကြနေရမျိုးကိုသာတက်တက်ချင်းဖြစ်သည်ထို့ကြောင့်သူကြောင်းရင်းထဲကိုရောက်လာခဲ့ခြင်းဖြစ်သည်တကယ်တော့လေတက်သူနေမီဆိုတာကျောင်းသူကျောင်းသားတွေကြီးပဲဆွဲလဲမြန်လို့တက်တာမဟုတ်ဆရာဆရာမများကျောင်းကအလုပ်သမားများနဲ့ဈေးဆိုင်များကပါတန်ရောစင်တွေ့တာတဲ့သောနေရမိနိုင်ရှိသည့်နေရမဟုတ်လားတို့ရရင်ခုတခါတော့နောက်ဆုံးအနေဖြင့်နှုတ်ဆက်ဖို့လာခဲ့ခြင်းသာဖြစ်သူသည်နှစ်ခွေလေးလံသောခြေလမ်းများဖြင့်ရှောက်လာခဲ့ရာမိနိုင်ကသူ့ကိုပားရိုက်လိုက်သည့်နေရလေးကိုရောက်လာသည်ထို့နေရကိုအတိအကျမှတ်သားပေးထားသည့်သဘောဆောင်သည့်အရာတစ်ခုလည်းရှိနေသည်မနေ့ကမိနိုင်ပုတ်ချလိုက်ပြင်ကြကြံနေသောစာအိတ်ကလေးကမြေပေါ်မှာလဲလျောင်းနေစေတယောက်ယောက်တက်နေမိသွားဟန်ဖြင့်စာအိတ်ဤတပိုင်းစားပေါ်မှာဖနှက်ရထင်းနေသည်စာအိတ်ကလေးကလည်းသူ့လိုပဲအနှင်းခံအနှင်းခံဖြစ်နေပါလားဟုတွေးရင်းအသာကောက်อยู่သည်အိတ်သေးကိုတယူတရထည့်လိုက်ထို့နောက်ပီနန်သားလက်ဆွဲအိတ်သေးကကျွတ်ကျွတ်အိတ်ကလေးကိုထုတ်သည်ကျွေပကံကွဲစာလေးများကိုတွန်ချလိုက်သည်ပြီးတော့မြေပြင်ပေါ်မှာမိနိုင်ဆိုသောနာမည်စာလုံးလေးကိုကျေပကံဝဲစာလေးများအပြင်စီရွတ်ပုံဖော်နေမိသည်။နောက်ဆိုးတို့တိုင်လက်ဖက်ဆိုင်မှာဝင်ထိုင်သည်။ဟိုဟိုဒီဒီကြည့်တော့လေတန်ကိုလီကိုမတွေ့။ခါတိုင်းသူတို့ထိုင်နေတာနဲ့အပြီးလောက်ရောက်လာတတ်တာ။ဟိုကောင်လည်းမတွေ့ပါလား။ဒီကောင်မနေ့ကကိစ္စကြောင့်စိတ်တက်ကြပြီးဆွေးနေပြီထင်တယ်။နေမကောင်းဘူးလို့အကြောင်းပြပြီးသူ့အခန်းထဲလှိမ့်အိမ်နေတာဖြစ်မယ်ကွ။သူတို့အသီးသီးမချက်ပြုတ်နေကြတော့ဇပွဲတို့လေးတယောက်အနားလာရက်ပြီးဘာတော့ကြမလဲ။နောက်ဆိုးကတန်ကိုလီရောကွ။မရှိတော့ဘူးကိုရ။ဦးလေးကြီးကနှင်ထုတ်လိုက်ပြီ။ဟေးဘာဖြစ်လို့လဲ။ဒီကောင်ကသပွဲတို့လုတ်ပြီးအနေထိုင်မှမတက်ဖဲဟုအကိုရထိုးစဉ်ဖြော်စရာအနားရောက်လာပြီးသပွဲတို့လေးကိုမင်းသွားတော့လက်ဖဲအိမ်မှာရင်မင်းမဲဖြော်ပေးလိုက်ပြီးမှငါလာခဲ့မယ်ဟုပြောလိုက်သည်သပွဲတို့လေးထွက်သွားပြီးနောက်ဘလို့ဖြစ်ရတာလဲဗျကိုချစ်ဟူအောင်ငယ်ကမေးသည်ကျွန်တော်လည်းတက်နိုင်တဲ့လောက်ထိမ့်ပါသေးရဲ့သူကိုကကျွန်မငင်တာပါဗျာဆိုပြီးညကဖြစ်ပျက်ခဲ့တဲ့ကိစ္စကိုပြန်ပြောသည်အဲ့ဒါကျွန်တော်လည်းညကတော့သွေးပူလုံးပြောလို့ရမှာမဟုတ်ဘူးဆိုပြီးလှစ်ထားပေးလိုက်တယ်မနက်ကျမှချော့မော့ပြီးဦးလေးကြီးစီကိုတောင်းပန်ခိုင်းအလုပ်လည်းမထွက်ရအောင်ဝိုင်းပြောပေးမယ်ပေါ့ဦးလေးကြီးကလည်းပြန်လက်မခံရင်လည်းတခြားဆိုင်တစ်ဆိုင်အသင့်အပ်ပေးမယ်စဉ်းစားထားတာမနက်လေမိုးလင်းရောသူ့ကိုမတွေ့တော့ဘူးကျွန်တော်မလို့ရင်အစောကြီးထထွက်သွားတာ ው စိတ်မကောင်းစရာပါပဲဗျာဒါဆိုနောက်ဆုံးကပြောရင်မိနိုင်တို့ဆိုင်ပဲလှမ်းကြည့်မိသည်အဖျော်စရာကအဲ့အရင်မကဘူးမိနိုင်ကိုလည်းသူ့အတော်ကဒီမှာမထားတော့ဘူးအိမ်တိမ်မှာအိမ်ပေါ်သွားလို့ခိုင်းလိုက်ပြီတဲ့ဟာဖြစ်မှဖြစ်ရလေဒီတော့တောင်အချိန်နေဆိုးရရသလားဗျာကျွန်တော်လည်းဆရာတော်ကအမြဲဆုံးမနေရပဲလေဆိုပြီးစိတ်ချလက်ချနေရတာအင်းလေသူ့ကိုကမိုက်လို့ဖြစ်မှာပါကဲကျွန်တော်လည်းအလုပ်လုပ်လိုက်အောင်မယ်ဆိုပြီးအဖျော်ဆရာထွက်သွားသည်နောင်ဆိုးတို့ငိုင်းပြီးကြံရိတ်ခဲ့သည်ခဏကြာမှအောင်ွေကအဖျော်ဆရာပြောသွားတဲ့စကားကရိုးရိုးပဲပြောသွားတာလားဒါမှမဟုတ်အများတို့မြောက်ပေးလို့တန်ခေါ်လေအခုလိုဖြစ်ရတာဆိုပြီးငါတို့ကိုတော်ဝိုက်တဲ့နီးနဲ့အပြစ်တင်သွားတာလားစဉ်းစားစရာပဲငါတကယ်စိတ်မကောင်းပါဘူးကွာတကယ်တော့သူတို့နှစ်ယောက်ဟာအစင်တန်းချင်းလည်းမကွာလောက်ဖြစ်သွားနိုင်တယ်လို့ထင်ပြီးကူညီမိတာ။နောင်ဆိုးကပြောသည်။တိန်ထုံးကဆစ်လိပ်ဖော်ရင်နားထောင်နေရမှာ။ငါတို့ဟာတကယ်တော့တန်ကိုလေးအပေါ်မှာစေတနာရှိလို့လား။ဒါမှမဟုတ်ကွန်ပျူတာဂိမ်းတစ်ခုလို့အတိအမြင့်သဘောထားပြီးကစားခဲ့ကြတာလား။မဟုတ်ပါဘူးကွာ။ငါတန်ကိုလေးအပေါ်မှာတကယ်ကိုခင်မင်းမိတာ။ခုလို့ဖြစ်ကုန်တာတော့တော်တော်ကန်ဆိုးလို့ပဲလို့ဆိုရမှာပဲ။အောင်ငွေကခေါင်းတငိမ့်ငိမ့်လုံနေပြီးနောက်တခုတော့ရှိရင်နောင်ဆိုးရငါတို့လိုတက္ကသိုလ်ကျောင်းသားတွေအတွက်အချစ်ဆိုတာဘွားရဲ့အစိတ်ပိုင်းတစ်ခုလိုဖြစ်ချင်းဖြစ်မယ်။တန်ခေါ်လီအတွက်တော့အချစ်ဟာဘွားတစ်ခုလုံးနဲ့သက်ဆိုင်နေတယ်။အချစ်ကြောင့်ဘွားတစ်ခုအဲခုဆိုရင်ဘွားနှစ်ခုပျက်စီးသွားရပြီပေါ့ကွာ။ဒါငါတို့အတွက်သင်ခန်းစာပဲတကယ်ချင်း။နောင်ဆိုးကတက်ပြင်းကိုသာချသည်။ငါတို့တဲ့အချစ်ဆိုတာဘွားရဲ့အစိတ်ပိုင်းတစ်ခုသာဖြစ်ကောင်းဖြစ်မည်ဟုအောင်ငယ်ကပြောခဲ့သည်။အင်းအဲ့ဒီအစိတ်ပိုင်းကတော့တော်တော်တော့အကြီးစားအပိုင်းဟုဖြည့်ဆွတ်ပြောခြင်းသည်။အချစ်ကြောင့်သူပြောင်းလဲခဲ့ရပုံကိုကြည့်ဟိုအရင်ကမနဲ့အဲ့ရကနိုးလျင်စောသေးတယ်ဆိုပြီးတေးပြန်နှက်မိနောက်တစ်ချိန်ပြန်နိုးတော့ကြောင်းတော့ကြနေပြီမထူးပါဘူးဆိုပြီးရှေ့ပိုင်းအချိန်များလှုပ်ပစ်တဲ့သမင်းဒါဆိုနောက်ပိုင်းအချိန်တွေကမှန်သလားဆိုတော့မမှန်မိုးသေးလို့ဆိုပြီးကြောင်းမသွားတော့ပဲအခန်းထဲမှာတနေလုံးကွေးပြီးအိတ်နေခဲ့တာ
张耀卓来陪咱谈这个表演，前轮段落蛋白没有批着了。有些这个刚刚迷你公用的嘛，别的路，蛋里比多几个了。哎，路那边三百多里交给我们家呗，估计哎路蛮好。我那时候他比不他妈中蛋姐没别的，这内容西面蛋阿龙带的。哎呀，部门别管没别开刀，来对干嘛？这滴滴水里、斑纹里、纹毛里、滴水里、塞边里，这些人呢都能说过先对下他的。都知道小马吉亚呗，今天到美诺瑞的电脑奥马真的嘞，会飘来下的。小马吉是盖楼嘛，通山台，能说点不得比，俺老多没落地到来，去酒店都要扒拉个比。那搬家了，小马吉里的嘛，不会飘扬拉个比，毛囊叔、毛囊叔也飘来的。估计马家了，毛囊叔了么好，毛叔回答，一年的考了的。这样嘛了，小马吉亚，毛叔没马上塞得钱，就在来三块，小马吉故意被买户，飘的一天都得拉个的。大家评价一般，你不太问价了哦。银行 A 也敢努力，到底屋里个银行没拿得钱的的，大家不没钱没米，交友嘛来陪咱个银行家呢，不留钱来留着的。那个今天个表多卡，没弄把的嘞，来陪交点嘛，不如 override 把嘞。上班人嘛怕铺的挂，不讲价的的。杜迪，几年慢慢处理没事，提着现金个咯，这个咯，几处啊，够看哪段高个的库别挂。不然啊，记得他看你一段，多用多用油啊，不啊，一般是没有多薄。其他慢慢慢学的边，为啥人慢慢学不熟啊？为啦为，不路上苗里没喂的的，喂比啥人哦？等下嘛，抓他，叫他听到嘛，吃他比。那都看家咯，哎呀，我喂得了比，得了也会得的。虽然比较多人比他没有说的，生阿爷也那些比嘛，他数比晓得的。哎呀，因为上回前两年说那个表妹呢。安慰的都看我拉来卡来，别人把我眼喷了些的。都微笑一个，出来到牛妹妹一面个几笔，等眼睛那个。明天为了找的，二爷爷的明天问大人，明爷的年年不去干嘛？在家里胡叫着的。都看的面笑半年了的，少嘴个胡拿着不，低拿着不。啥意思？外婆嘛，不干女可得要钱要你的。经常就是唱了表内音，这多那边没得，东北太长的要爱的。找大的卡，保险都好，老板那一没说啥哦。这可不好，这可没讲给的。那时候我进来人，没人手提手拍照片。顾家人那时候的，你真的到只有六个，没几天的不，这就是呢带来的路，龙王表来抓的。火焰路谁包容？都有多大些个外币？我记得呢带来你们好找。没有啥刚刚多大些呢？都不转的路，谁几百外币？没人接，伢的接，多慢慢带的。你俩也求的，这边刚刚懂的，为啥人慢慢晓得？等眼睛那个人。在边某叫伢个，出在某那么叫伢呗，比我们那叫伢人不让人讲我们听呢。没路讲我让，我瞧见了，老奶奶我呼，那家表伢的。我那哎呀，他比伢呢，经常对比的，上考的的。哎呀，跟我三娘偏看比的，少对我是外婆嘛，你娘娘是他的。啊，看我你爱来见的，啊，看到嘛，不是在买青梅的裤裆下他的的。没啊，他给戴米说的，老老那个，比我们个没看那的拉比，是谁买家的呀呗？呜，真痛啊，好的。安慰家人，哎呀，我带一片，哎呀，给你赚几公斤，少点油饭比，你家的家变不差劲。这里多过，这里快点不特别，就让妈带他进入一转，当初一数不清，看下那些的。安慰家，没皮包啊，跟三妹家百姓的慢慢地丢，家伙让人就少他点骗的呗。到家，家门没包被，那等数底下的财产没骗的，看门户说的。当初家人怕表表给又不在，都请你，你的家不讲那的一户拥挤的，比我们这多，这老是没比那吧。都奶奶拿手包，爷爷奶奶身上没给的片，把文件也看不明细来的。都妈奶拿手肉，对对到达西的到家，这出港都是要吃多的，去大家庇护，等么来家的。大哥，皮我们家奶奶的来没听，还有来没塞。都过家里头，这小对面一来是开表看眼睛啊，然后得到达的庇护听的。都说讲谁拿些片儿才塞人，拿手的是开表啊，辨别的的。比如拿手的，俺奶奶现在没多么好。大哥，都都来没？查到的家人，那时候你皮肤没多，多少人面临别个人拍大鱼，第二天要吃亏半年钱呢。Beauty and the Beast 的家乡里也那么对我好，没家的家表大家的。第二嘛，那时候你皮肤没多，精神细嘛，自家也表内容，皮肤没高，来普陀都聊呢，等眼睛面笑大家的。那时候我面了哈，哪吒人拍阿娇呢，妈那边吃奶壶表大的。哪吒人嘛，看看红衣手刀，在男人南边悄悄奶奶表大家人拍的。皮肤没干，表没变，还有没他奶奶到来，难受嘛？他看他看你那表情的，骨碌表看下碌，皮肤没什么拉肉呗，你个脸来讲的，比如都讲嘞，慢慢些，他啥都没表呢，
ငယ်ချင်းတွေကတော့သူတို့နှစ်ယောက်ကိုမတင်ငါဖြစ်လာကြသည်ဘုတ်ဆုံတို့နယ်လီတို့ကနင်ကိုနောက်ဆုံးကိုတန်ရောစင်ဖြစ်နေရလားဟုမေးလာသည်သူကတန်ရောစင်ဆိုတာအမျိုးမျိုးရှိရလေသမီးစားမှမဟုတ်ပါဘူးမိတ်ဆွေတငယ်ချင်းတွေမောင်နှမတွေလည်းတန်ရောစင်ရှိတာပဲငါဆိုလိုတာကကိုနောက်ဆုံးကိုနင်စိတ်ဝင်စားမှုရှိလားမရှိလားဖြူမွတ်ကကောင်းကားပြီးသူ့ကိုတငယ်ချင်းလိုပဲခင်တာပဲရှိတယ်အကြောင်းတစ်ခုခုကြောင့်ဆုံးဖြတ်ရခက်နေရများဖြစ်နေမလားဒါမှမဟုတ်နင့်ကိုနေညာနေတာရောဖြစ်နိုင်ဘူးလားငါတက်တီမနေဘူးဆိုတာနင်တို့သိသားပဲပုံစံကတော့ခက်ရှင်းရှင်းပြောသည်တကယ်လို့နင့်ကိုနောက်ဆုံးကိုသဘောကျတယ်ဆိုရင်လည်းလက်သာခံလိုက်ငါသဘောတွေ့ကိုနောက်ဆုံးကပုံမလာပေမဲ့ရိုးသားတယ်ဟာဟိုရင်ကဆိုငါသူ့ကိုတွေ့ရင်ဟာဟုတ်တော့စိတ်ကူးရှိရတာခုတော့သူ့ကိုတနာမိရယ်သူဟာနင့်ပုံမှာတစ္ဆာရှိမယ်လို့ထင်တယ်နင့်ကိုလည်းအများနဲ့အလျှော်ပေးလိုက်ရောမှာပဲနင့်ကခက်ဆော်ဆော်ခက်တက်တက်ဆိုတော့ရိုးရိုးအေးအေးသမားနေမှာဖြစ်မှာမဟုတ်ပါဘူးဆိုမှဟာနင်တို့ကဘာငါ့ကိုမယုံသင်ကဖြစ်နေကြပြီလားမဟုတ်ဘူးဆိုရင်လည်းစောစောစီးစီးခွာလိုက်တော့ကြာရင်နှင်းအပြစ်ဖြစ်လာမယ်ဟုနယ်လီကပြောသည်မဖြစ်နိုင်ဘူးဆိုတော့ငါပုံမှန်နေလင်းပြောထားပြီးပြီပဲသူ့ဘာသာဆက်မြော်လင့်နေရတော့ငါကဘယ်လိုလုပ်သွားပိတ်ပင်လို့ရမှာလဲဟုဖြူဝမတ်ကပြန်ပြောခဲ့သည်နောက်ဆုံးကြက်မှာဒီမျှလာမဟုတ်ကြောင်းထပ်ပြီးသိရပြန်သည်တရက်တွင်မေမေမေးသည်တမီးမှာရီးစားတွေပါများရှိနေပြီလားမရှိပါဘူးမသိပါဘူးကဲเจ้าမှာကောင်းလေးတယောက်နဲ့တွေ့တွေ့နေတဲ့တဲ့င်းကြလို့တငယ်ချင်းမှာမမေရဲ့ဟုပြန်ပြောလိုက်သည်မမေကတော့ဟုတ်ပါတယ်တမီးချစ်သူပါဟုပြောလဲကန့်ကွက်မှာမဟုတ်ဖေဖေကတော့မောင်တမောင်ထုံးနဲ့တွေ့သေးလားဟုမေးသည်ဒီကိစ္စမမေတို့ကိုကိုတမောင်ထုံးကပြန်ပြောခဲ့ရလားဟုစဉ်းစားကြည့်သေးသည်အဖြစ်နိုင်ကိုတမောင်ထုံးကအခုလိုခလေးဆန်ဆန်တိုင်လာတော်လာလုံးမိသူမျိုးမဟုတ်သူ့တိုင်အောင်သူကလည်းနောက်ဆုံးအကြောင်းကိုသိနေခဲ့သည်တရက်မှာအကြောင်းကိုသူရောက်လာသည်အေးအေးဆေးဆေးစကားပြောခြင်းနဲ့ဟုဆိုသည်ပြီးတော့ပွင့်ပွင့်လင်းလင်းပဲမေးသည်အကြောင်းမှာဖြူကကိုနောင်ဆိုးဆိုတဲ့လူတစ်ယောက်နဲ့ရင်းရင်းနှီးနှီးရှိရဲလို့ကြားတယ်အဲ့ဒါဘယ်လိုလဲလို့ကိုသိခြင်းနဲ့ဖြူဝန်းမောနည်းနည်းမျက်ခနဲဖြစ်သွားသည်ကိုတမောင်ထုံးကိုလူကြီးကသဘောကျနေတာပဲရှိသေးသည်သူတို့နှစ်ယောက်ဆက်ဆက်ထားရလည်းမဟုတ်လူကြီးချင်းသဘောမျှထားတဲ့အဆင့်တောင်မဟုတ်ဖြူဝမကလက်ခံရင်မကန့်ကွက်ဆိုတော့အနေထားမှသာရှိသေးသည်ဒီလိုလူတယောက်ကစစ်စစ်မီးမျက်နှာကိုတကယ်မဟုတ်သည်ပင်ဖြစ်စေရှင်းလင်းဖြေရှားနေရတာသိခါကြသည်ဟုထင်သည်မဟုတ်ပါဘူးဆိုတော့စကားတစ်ခုပြောဖို့ကိုပင်အောက်ကြသည်ဟုမှတ်သည်ထို့ကြောင့်ကျမရဲ့ကိုကြီးကိုယ်တော်ကိစ္စကိုမဆက်ဆုစေချင်ပါဘူးဒါတရားခွင်မဟုတ်ဘူးဆိုတာလည်းသိထားပါအောင်လေတရားခွင်မှာတော့မှအမှုနဲ့မပတ်သက်တာကိုမေးခွန်းမရှိဘူးနော်ဒီလိုပါဖြူတကယ်လို့ကိုကြားတဲ့သတင်းကဟုတ်တယ်ဆိုရင်ကိုနောက်ဆုတ်ပေးမလို့ပါတော်တော်အဖြေရခက်သည့်ကိစ္စနောက်ဆုတ်လိုက်ပါလို့ပြောရင်လေနောက်ဆုတ်တဲ့ကိစ္စဟုတ်ပါတယ်ဟုဝန်ခံလိုက်တယ်လို့ဖြစ်ပြီနောက်ပစုတ်ပါနဲ့ဆိုရင်လေသူ့ကိုလက်လွတ်မခံနိုင်လို့ဟုထင်အောင်မီဒါကျမရဲ့ကိုပိုင်အခွင့်အရေးပါဘာမှပြောပြနေကြမလို့ဘူးထင်တယ်ကိုတမောင်ထွန်းခဏတွေ့ပြီးစဉ်းစားသည်ထို့နောက်ဖြူကိုပေါ်မှာဘယ်လိုသဘောထားရဲဆိုတာကိုနားလဲပါပြီကိုထပ်ပြီးမနှောက်ယှက်တော့ပါဘူးတခုပဲရှိရကိုဟာဒီလိုပုံစိုးပန်းစိုးလူတယောက်တော့အခွင့်အရေးမရခဲ့တဲ့အတွက်ဝမ်းနေမိရဲ့ရှက်လေးရှက်တယ်ဖြူဝမောဆက်ခနဲဖြစ်သွားသည်ချက်ချင်းသတိထားပြီးပြန်ထိန်လိုက်သည်ကိုတမောင်ထုံးလုံးလူတယောက်ကဒီလိုခနဲတဲ့စကားမျိုးပြောတာဟာတိတ်အံ့ဩကိုကောင်းလာပဲဟုခက်ပြုံးပြုံးပြောလိုက်သည်ကိုတမောင်ထုံးမျက်နှာကွက်ခနဲပြတ်သွားသည်ပြီးတော့ဟာဟုတ်တယ်ကိုပြောတာတိတ်အောင်တန်းကျသလိုဖြစ်သွားတယ်ကိုတောင်းမှန်ပါတယ်အခုလိုဖြူစိတ်အနှောက်အယှက်ပြန်အောင်ပြောမိတဲ့အတွက်ခွင့်လက်ပါတကယ်စိတ်မကောင်းဟန်ဖြစ်ပြောသည်ဘာပဲဖြစ်ဖြစ်ကိုနောင်ဆိုးနဲ့ပတ်သက်သောဆက်ဆက်မှုကိုပြန်လည်စဉ်းစားသုံးသပ်ဖို့လိုတာတော့အမှန်ပဲဖြစ်သည်